Minglaba Digni Grade 12 Physics Chapter 11 Electromagnetic Induction Generations and Distributions of Electricity Kanega Lesson 7 Mushimbabame the Lesson 7 by Matthew Sauma Bade 11.6 Principles of House Wiring Arabi Dithema Bade circuit to move the pneumatic lighting circuit nika power circuit dongaro heating circuit the Johnny Mushimbabame Arabi not who are Dithema Tombutare the house wiring ma the circuit breaker အကြောင်းကိုပြောပါမယ်ပြီးရင်နံပါတ်5ကတော့ earthing လို့ခေါ်တဲ့မြေစိုက်ကျိုးချတဲ့အကြောင်းကိုရှင်းပြသွားမှာဖြစ်တယ်အဲ့ဒါပြီးရင်တော့ဒီဘိုင်းနဲ့သက်ဆိုင်တဲ့ review exercise number 1 2နဲ့3တို့ကိုလည်းရှင်းပြပေးသွားပါမယ်ဒါကြောင့်ပထမဦးဆုံး 11.6 principles of house wiring အိမ်တွင်းတာဝါယာသွယ်တန်းမှုနီးစနစ်တွေကိုပြောမှာဖြစ်ပါတယ် now we will study the proper way of using electricity in a home that is house wiring system. Electricity supplied to the house is a single phase from alternating current AC carried by a thick cable which contains two wires which were well isolated from each other. One of these wires is live wire L and the other is the natural wire N. ဒါပါကိုဆိုလို့တလေအဲ့တော့နေအိမ်ဒီမှာလျှက်စစ်တအားကိုအသုံးပြုတဲ့အခါမှာ proper way ပေါ့နော်တင့်တော်တဲ့နည်းလမ်းကတော့ဒါ house wiring system လို့ပြောတဲ့အိမ်သုံး wire သွယ်တန်းမှုစနစ်ဖြစ်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီနေအိမ်များသို့ပို့လွှတ်ကြိုတစ်ခုနော်ပို့လွှတ်ကြို single phase နော်ပို့လွှတ်ကြိုဆိုတာဒါက high voltage ရှိတဲ့ဒါ wire ကိုပြောတာ single phase စနစ်ဖြစ် AC လျှက်စီးကြောင်းကိုလျှက်ကဖုံးထားသည့် wire ကြိုးနှစ်ချောင်းပါတဲ့တုတ်ခိုင်တဲ့ cable ကြိုးဖြင့်ပို့ပေးသည်အဲ့တော့ဒါကတော့ဒီဓာတ်တိုင်ကနေပြီးတော့ဒါ main ကြိုးလို့ခေါ်တဲ့နော် cable ကြိုးအကြီးနဲ့နော်သူ့မှာတော့ two thick wire ပါတာပေါ့နော်အဲ့ဒီ wire နှစ်ခုနဲ့ပို့တာကိုပြောတာဖြစ်တယ်အဲ့ဒီ wire နှစ်ချောင်းမှာအဲ့ထဲကတစ်ချောင်းက live နော် live wire လို့ခေါ်တယ်နော်အဲ့တော့သူက L နဲ့သင်္ကေတရေးပြီးနောက်တစ်ချောင်းကိုတော့ natural wire လို့ခေါ်ပြီးသင်္ကေတ N နဲ့သတ်မှတ်မှာဖြစ်ပါတယ် The current enters the house through one wire and returns to the local substation through the other. The live wire L is a dangerous wire as it carries a high voltage while the natural wire N is usually at 0 volt. အဲ့တော့ဒီနဲ့ဝင်လာတဲ့ဓာတ်တိုင်ကနေဝင်လာတဲ့လျှက်စီးကြောင်းမှာအဲ့ထဲကနှစ်ချောင်းရှိတဲ့ထဲကတစ်ချောင်းကနေပြီးတော့ဒီလျှက်စစ်ကအိမ်ထဲကိုစီးဝင်ပြီးလို့ရှိရင်ဒါအိမ်ထဲကနေပြီးတော့အိမ်ထဲမှာရှိတဲ့ဒီ circuit တွေပေါ့လျှက်စီးပတ်လန်းတွေမှာတစ်ဆင့်သူကကျန်တဲ့ wire ကနေပြီးတော့အဲ့ဒီ data အတွင်းမှာရှိတဲ့ဓာတ်အခွဲရုံကိုသူကပြန်လဲရောက်တော့မှာဒါသူ့ရဲ့ circuit ပေါ့နော်အရင်ဆုံးအဲ့တော့ဒါခွဲရုံကနေလာတဲ့ကောင်ဓာတ်တိုင်ရောက်မယ်အဲ့ဓာတ်တိုင်ကတစ်ဆင့်အဲ့တော့ဒီမှာရှိတဲ့ main wire မှာနှစ်ချောင်းတွေကပထမ live wire ကနေအိမ်ထဲကိုရောက်မယ်အိမ်ထဲမှာဒါလိုအပ်တာတွေကို circuit အမျိုးမျိုးနဲ့သုံးဆွဲပြီးလို့ရှိရင် natural wire ကနေပြီးတော့မှတစ်ဆင့်ဒါအခွဲရုံကိုပြန်ရောက်သွားတဲ့ပတ်လမ်းပဲဖြစ်ပါတယ် live wire ဒီထဲမှာ wire ကျနှစ်ချောင်းထဲမှာ live wire L ကတော့ဘိုးအားမြင့်တဲ့အတွက်ကြောင့်သူ့မှာအနေရရှိတဲ့ wire ဖြစ်ပြီးတော့ natural wire ကတော့သူ့ရဲ့ဘိုးအားကနည်းပါတယ်တုံညာဖို့ဖြစ်လေရှိတယ်လို့ပြောတာဖြစ်ပါတယ် electrical distribution in a house ဒါကအိမ်တစ်ခုမှာလျှက်စစ်ကိုဒါစောစောကပြောတဲ့အတိုင်းဒါ main wire ကနေအိမ်ထဲကိုတွယ်ပြီးတဲ့ခါမှာအိမ်အတွင်းထဲမှာပဲဘယ်လိုဖြန့်ဝေမလဲဆိုတဲ့ကောင်ကိုပြောတာဖြစ်ပါတယ်အဲ့တော့ supply cable ကဒါ main wire ပေါ့နော်ရှေ့မှာသင်ကြားပြောကြခဲ့သလိုပဲဟိုဟာကျိုးနှစ်ချောင်းပါတယ်တစ်ချောင်းကတော့ natural wire ဖြစ်ပြီးတော့ N နဲ့သတ်မှတ်ထားတယ်နောက်တစ်ချောင်းကတော့ live wire ဖြစ်ပြီးတော့ L နဲ့သတ်မှတ်ထားတာဖြစ်ပါတယ် The electricity is fed into the house through the main fuse meter and the main switch and then to distribution box as shown in figure အဲ့တော့ဒီအိမ်ထဲကိုအခုဒါ live နဲ့ natural ကနေဝင်လာတဲ့နော်လျှက်စီးကြောင်းကိုသူကအရင်ဆုံးသူကဘာတက်ထားလို့အဆင့်ပေါ့ main fuse တက်မယ် main fuse ပြီးရင်အောက်ကဒါ electricity meter ဆိုတာ meter box ပေါ့နော်အဲ့တော့ဒါ meter လို့ခေါ်အဲ့ဒါပြီးလို့ရှိရင်အဲ့ဒီအောက်မှာ main switch နော်အဲ့တော့ဒါ main ခလုတ်ဒီအောက်မှာရှိတယ်အဲ့ဒါပြီးတော့မှ main ခလုတ်ကထွက်လာတဲ့ဒီ wire နှစ်ပင်ကို distribution box လို့ပြောတဲ့အိမ်တွင်းမှာသုံးဆွဲမဲ့လျှက်စစ်ကိုဖြန့်ဝေတဲ့နော်ဒီ distribution box ကိုသူကပုံမှာပြတဲ့အတိုင်းဒါဆက်သွယ်ထားတာဖြစ်ပါတယ်နော်ဒါကြောင့်မို့လို့လျှက်စစ်တဲ့အားကိုပုံတွင်ပြထားသည့်အတိုင်းနေရင်အတွင်းနော်အရင်ဆုံးပင်မဒဏ်ခံကျိုးပုံမှာကြည့် main fuse ပါသူက live wire မှာတက်ထားတာဖြစ်ပါတယ်ပြီးရင်အဲ့ဒီကပြီးရင်သူက meter အဲ့တော့ meter ကတော့ဒါဒီ meter မှာဘယ်နှ unit လဲဆိုတာ
ကြည့်ပြီးတော့မီတာကြီးကောက်ခံတဲ့မီတာဘုံပဲဖြစ်ပါတယ်နော်အဲ့ဒီအပြင်မီတာနဲ့ထွက်လာတဲ့ဝါနှစ်ချောင်းကိုဒါအိမ်ထဲကိုဝင်မှာ main ခလုတ်တက်ပါတယ် main switch ပါနော်အဲ့ဒါပြီးရင်တော့ main switch ကတော့သူက double throw ပေါ့နော်အဲ့တော့သူကနှစ်ဖက်စလုံးဖြတ်ပြတယ်နော် neutral ကို light ကိုဒီမှာဖြတ်လို့ရတယ်အဲ့ဒါပြီးတော့နောက်တစ်ခါဘယ်ကိုရောက်တော့ဆိုရင်အောက်မှာရှိတဲ့ distribution box ဆိုတဲ့ line ခွဲပုံးစီကိုဒါဝါရိုးနှစ်ချောင်းရောက်ရှိသွားတာကိုပြောတာဖြစ်ပါfrom the distribution box there are normally 3 circuits namely heating circuit for example cooker circuit for high power cookers and high power cookers the power circuit do remain circuit လို့ခေါ်တယ် and lighting circuit အဲ့တော့ဒီကနေအခုဒီ distribution box ကနေသူကတာမန်အဖြစ်တော့သူကအဲ့တော့ circuit 3မျိုးခွဲထွက်သွားမှာဖြစ်ပါတယ်အဲ့ circuit 3မျိုးကပထမတစ်ခုကဒါအပူပေးတဲ့ circuit ဖြစ်တဲ့ heating circuit ပေါ့အပူစွမ်းအင်ကိုသုံးစွဲတဲ့ပစ္စည်းတွေကိုအတွက်နော်လောက်ထားတဲ့ circuit သူ့ကို heating circuit ဒါဥပမာအဖြစ် cooker circuit လို့လည်းခေါ်တယ်နော်ပြီးလို့ရှိရင် for high power အဲ့တော့သူကနောက်တစ်ခုက power circuit ပေါ့ power circuit ကတော့ဒါအိမ်ထဲမှာကိုလိုအပ်တဲ့ power လိုတဲ့နေရာမှာ power ကို electrical power ကိုထုတ်ယူသုံးစွဲနိုင်အောင်ဒါ plug box တွေတက်ထားတဲ့ဒါ circuit ဖြစ်လို့သူ့ကို remain circuit လို့လည်းခေါ်တယ်နော်နောက်ပြီးလို့ရှိရင်နောက် circuit တစ်ခုကတော့ဘာကိုပြောတာလဲဆိုရင်အိမ်မှာရှိတဲ့မီးသီးမီးရောင်းတွေကိုအလင်းရောင်အတွက်နော်ဒါအလင်းစွမ်းအင်ကိုသုံးစွဲမဲ့ပစ္စည်းတွေအတွက်သူကတက်ထားတဲ့ circuit သူ့ကို lighting circuit လို့ခေါ်မယ်ဒါကြောင့် circuit ဘယ်နှမျိုးပြန်ခွဲမလဲ၃မျိုးပါအခုပုံမှာကြည့်ရင်အဲ့တော့ဒီဘယ်ဆုံးက2 cooker circuit ဆိုပြီး30 ampere fuse တက်ထားတာเนาะအဲ့ဒါပြီးဒုတိယတစ်ခုကတော့ power circuit remain circuit လည်းခေါ်တယ်နောက်ဆုံးကတော့ lighting circuit လို့ခေါ်တဲ့ကောင်ပေါ့အဲ့တော့တာမန်အားဖြင့် line ခွဲပုံမှာအပူစွမ်းအင်သုံးပတ်လံ power အသုံးများသောပစ္စည်းများအတွက် power ပတ်လံအလင်းစွမ်းအင်သုံးပတ်လံဟုပတ်လံသုံးခုခွဲထုတ်လိုက်တယ်အဲ့တော့ဒီနေရာမှာကြည့်မယ်ဆိုရင်electrical power ကိုသုံးစွဲမှုအနည်းဆုံးဖြစ်တဲ့ lighting circuit မှာတော့5 ampere fuse သာတက်ထားမယ်အဲ့တော့ကျန်တဲ့နှစ်ခုကတော့30 ampere fuse တွေတက်ထားတာကိုသိရမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခါဒီ fuse တွေကပြန်ကြည့်မယ်ဆိုရင်အဲ့ဒီ fuse ကဘယ် line မှာတော့ဟိုးပေါ်လာတဲ့ main line မှာပဲဒါတက်ရ main ဒီ live wire line မှာပဲတက်ရမှာဖြစ်ပါတယ်အဲ့တော့ fuse တွေဟာအဲ့တော့ဒီ neutral ဒီ line မှာတက်เสียမလိုပါဘူးဒါလေးကိုသတိထားဖို့လိုပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့ဒီသုံးဆွဲမဲ့ wire တွေရဲ့ color code ပေါ့နော်အဲ့တော့အရောင်ပေါ့နော်သူက wire ကျိုးနှစ်ချောင်းရှိတယ်လို့ပြောထားတာ live နဲ့ natural အဲ့ဒါကိုဘယ်ရောင်က live လဲဘယ်ရောင်က natural လဲအဲ့တော့အဲ့ဒါကိုအရောင်နဲ့ခွဲခြားပြီးခေါ်ပြတယ်အဲ့ဒါကို color coding of electrical wire လို့ခေါ်တယ်အဲ့တော့ wire တွေမှာဒီ live နဲ့ natural နဲ့နှစ်ခုတည်းပါပေမဲ့ဒီအိမ်သုံး circuit တွေမှာတချို့နေရာကျရင်အန်ရယ်ကင်းအောင်လို့သူ earth wire ဆိုတဲ့ wire ကျိုးတစ်ချောင်းမှာပါတယ်အဲ့ဒါကြောင့်မလို့သူကဒီ color code မှာ၃မျိုးအတွက်အရောင်ခွဲခြားပြီးတော့ဒါသတ်မှတ်ထားတာဖြစ်ပါတယ်အဲ့တော့ဒီ wire ၃မျိုးကဘာတွေဖြစ်မလဲအန်ရယ်ရှိတဲ့ဘိုးရိပ်ပြင်းတဲ့ live wire ရဲ့အဲ့တော့0ဘိုးလောက်ပဲရှိတဲ့ natural wire ရဲ့နောက်တစ်ခုက earth wire ဒီ၃ကြောင်းပါမှာဖြစ်ပါတယ်အခုအဲ့ဒါလေးကို new wiring color ဆိုပြီးတော့ဒါစနစ်သစ်ပေါ့နော်အဲ့တော့အခုနောက်ပိုင်းမှာသုံးတဲ့ဒီ wire ရဲ့ color code ပါသူကတော့အပြာရောင်အတွက်ကအပြာရောင်ဟာ natural wire ကိုရည်ညွှန်းပြီးတော့ဒီမှာရှိတဲ့ညိုရောင်သူအနီရောင်ညိုရောင်ပေါ့သူက live wire ကိုညွှန်းတယ်အဲ့ဒါပြီးရင်သူက strip ပေါ့နော်အဝါနဲ့အစိမ်းနဲ့ဒါအစင်ကြားဖြစ်တဲ့ကောင်ကတော့ earth ကိုညွှန်းတာဖြစ်ပါတယ်3 cables or conductor cable ဆိုတာ conductor ဆိုတာလျှက်ကူးပစ္စည်း wire ကြိုးပဲပြောတာဖြစ်ပါတယ်are also used in wiring system they are color coded with brown for live အညိုရောင်ကဒါ live wire ပါ also called live wire blue for neutral အပြာရောင်ကတော့ neutral အတွက်ပါ stripped green yellow for earth အစိမ်းနဲ့အဝါနဲ့အကြားကတော့မြေစိုက်ကျိုး earth တွေပဲဖြစ်ပါတယ်အဲ့တော့ wire သွယ်တန်းမှုစနစ်တွင်ကျိုး၃ချောင်းကိုအသုံးပြုပြီး၎င်းတို့မှာ live L အတွက်အညိုရောင် natural N အတွက်အပြာရောင်နဲ့ earth E အတွက်စိမ်းဝါကြားအရောင်တို့ဖြစ်တယ်အဲ့တော့ခုနောက်ဒီတပုံကတော့ဒါရှေ့တုန်းကအရင်တုန်းကသုံးခဲ့တဲ့ကောင် old wiring colors ပေါ့ဒါတွေကိုလည်းခုဒီချိန်မှာဆက်သုံးလုံးရှိသေးတယ်နော်ဒါကြောင့်မလို့ဒီ old wiring color ကိုလည်းသူကဒီမှာပေါ်ပြထားတာအဲ့တော့ the old color code red for life အနီရောင်ကဒါ live wire ပါ black for natural ကအနက်ရောင်ဖြစ်ပြီးတော့ green for earth အစိမ်းကတော့ဒါမြေစိုက်ကျိုးအတွက်ဖြစ်တယ်ဒါကြောင့်မလို့ the old color code red for life black for natural and green for earth is also still in use as shown in figure
ပုံတွင်ဖော်ပြထားသောယခင်ကသုံးခဲ့သည့် live wire အနီး natural wire အနှစ်နဲ့ earth အစိမ်းတို့ကိုလည်းဆက်လက်သုံးစွဲလေးရှိပါသည်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒါတွေဟာအိမ်မှာ wire ဆင်မယ်ဆိုရင်အဲ့တော့ဘယ်ကောင်က live လဲဘယ်ကောင်က natural လဲဘယ်သူကတော့ဒါ earth wire လဲဆိုတာကို wire မှာပါတဲ့အယောင်နဲ့ခွဲခြားဖို့အတွက် color code လုပ်ထားတဲ့စနစ်တစ်ခုကိုသင်ယူကရှင်းပြပေးထားတာပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးပြီဆိုရင်တော့ဒီ circuit ၃မျိုးတွေကနေပထမတစ်ခုဖြစ်တဲ့ဒါမီဒီမီကြောင်းတွေအတွက်အသုံးပြုတဲ့ဒါအလင်းစွမ်းအင်သုံး circuit ဖြစ်တဲ့ lighting circuit ကိုရှင်းပြပါမယ်အဲ့တော့ဒါလေးဟာအခုဒီပုံလေးက textbook ကပေးထားတဲ့ typical lighting circuit ဖြစ်ပါတယ်အဲ့တော့သူကဘယ်ကနေလာမလို့ဆိုရင်ရှေ့မှာပြောတဲ့ distribution box ပေါ့နော်အဲ့ဒီကနေလာမယ်လာလို့ရှိရင် live မှာသူက fuse state တစ်ခုခံထားမယ်အဲ့ပုံမှာကြည့်ရင်ဒါကfuse state တစ်ခု live မှာပါတာကိုတွေ့ရအဲ့တော့သူက240 volt AC နဲ့ဒါဝင်လာမယ်ပေါ့နော်သူကအဲ့ဒီအရာမှာတစ်ဆင့်ဒါအိမ်မှာသုံးတဲ့မီဒီမီရောင်းတွေကတော့အများကြီးရှိမှာဒီမှာတော့နမူနာအနေနဲ့၃ခုပဲပြတယ်ပထမမီဒီတစ်လုံးက100 watt တစ်လုံးပေါ့နော်အဲ့တော့သူကနောက်ပြီးလို့ရင်60 watt တစ်လုံးနောက်တစ်ခုကတော့ဒါ40 watt တစ်လုံးဒီမီဒီအားလုံးကိုဒီ live wire နဲ့ natural wire နဲ့ကြားထဲမှာသူတို့ကပုံမှန်မြင်တဲ့အတိုင်း parallel ဆက်ထားတယ် parallel ဆက်ထားပြီးလို့ရှိရင်နောက်တစ်ခါ live wire ကနေဒီအသုံးပြုမဲ့မီဒီတွေကိုတွားတဲ့လမ်းကြောင်းမှာ live wire ကိုဘာတက်ထားလို့ switch clock တွေတက်ထားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုအခုဒီသင်တို့စာအုပ်က in lighting circuits the light bulbs are arranged in parallel across the main line main line ဆိုတာကအခု L နဲ့ N နဲ့ကြားထဲမှာရှိတဲ့240 volt AC လာတဲ့ဒီ line ကို main line လို့ခေါ်တာเนาะအဲ့ဒီထဲမှာသူကမီဒီတွေကို parallel တက်တယ်လို့ပြောတာ each bulb has a potential difference of 240 voltဒီမှာရှိတဲ့ကောင်က parallel တက်ထားတဲ့အတွက်ကြောင့်ဒီမီဒီအားလုံးဟာသူက potential 2တယ်240 volt ဖြစ်နော် one connected to the main line of 240 volt 240 volt main line နဲ့ parallel ဆက်ထားတဲ့အတွက်မီဒီအားလုံးရဲ့ potential difference က240 volt ပဲဖြစ်ပါတယ်လင်းစွမ်းအင်သုံးပတ်လန်းတွင်မီလုံးများကိုပုံတွင်ပြထားသည့်အတိုင်း main line နဲ့အပြိုင်ဆက်ထားသည်မီလုံးတုံးစီဘိုအားသည် main line ဘိုအားအတိုင်း240 volt ပင်ဖြစ်သည်လို့ပြောတာဖြစ်ပါတယ်Since the bulbs are connected in parallel, other bulbs will not affected when one bulb is switched on or off. This means that the lighted bulbs continues to be on, no matter what is done the other bulbs. ဒါကဘာကိုပြောတာတော့အဲ့တော့ဒီမှာဒီမီးသီးတွေကို parallel ဆက်ထားတဲ့ကြောင့်မီးတုံးတစ်လုံးကိုသူကနော်ဖွင့်နေပိတ်တယ်ဘယ်လိုပဲလုပ်လို့နော်အဲ့ဒီမီးတုံးတစ်လုံးမှာပဲအဖွင့်ပိတ်ဖြစ်တယ်ကျန်တဲ့မီးသီးတွေကိုသွားပြီးအကျိုးသက်ရောက်မှုမရှိဘူးလို့ပြောတာဖြစ်တယ်နော်ဒါကြောင့်မို့လို့အဲ့တော့မီးလုံးများကိုပြိုင်စစ်ဆက်ထားသောကြောင့်တစ်လုံးကိုဖွင့်ပိတ်ခြင်းသည်အခြားမီးလုံးများသို့သက်ရောက်မှုမရှိပေမီးလုံးတစ်လုံးကိုဖွင့်ထားပါကအခြားမီးလုံးများနဲ့ဆက်နွယ်မှုမရှိပဲနော်ဆက်လက်ပြီးတော့လင်းနေမယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါ parallel ဆက်ထားတဲ့အတွက်ဖြစ်တာပါအကယ်၍မြန် series ဆက်ခဲ့မယ်ဆိုရင်တော့ဒါမီးလုံးတစ်လုံးကိုပိတ်လိုက်တာနဲ့ကျန်တဲ့မီးလုံးများအားလုံးကလည်းဒါငြိမ့်သွားတော့မှာเนาะအဲ့ဒါကြောင့်မို့လို့အဲ့တော့ if the bulbs are connected in series switching off one bulb would switch off all the others အကယ်၍များတဲ့မီးလုံးများကိုတန်းဆက်ပါကမီးသီးတစ်လုံးကိုပိတ်လိုက်ရင်အားလုံးပိတ်သွားပြီလို့ပြောတာဖြစ်ပါတယ်အဲ့တော့ the lighting circuit differs from the other two in that there are only two wires live and natural ဒီ lighting circuit ကတခြား circuit တစ်ခုဖြစ်တဲ့ဒီ power circuit ရဲ့နောက်တစ်ခါကျတော့ heating circuit ရဲ့သူတို့ ਨੇ မတူဘူးဘာမတူတာလဲဆိုလို့ရှိရင်သူ့မှာက wire ရိုးနှစ်ချောင်းပဲပါတယ်နော်ပေါ်ရှေ့မှာ circuit မှာပြောမြင်ရတဲ့အတိုင်းပေါ့နော် wire ရိုးနှစ်ချောင်းကဘာနဲ့ပါလဲဆို live နဲ့ natural wire နှစ်ချောင်းကိုသာအသုံးပြုထားတာဖြစ်ပါတယ် A lighting circuit must be connected sequentially as live wire fuse switch load and then natural wire ဒီ lighting circuit ကိုဆင်တဲ့အခါမှာသူကအစဉ်တိုင်းပေါ့နော်အစအဆုံး live wire ကနေလာမယ် live wire ကနေဘာထည့်မလို့ fuse ထည့်မယ်ပုံမှန်လေးပြထားတယ် fuse ပြီးရင်အဲ့ live wire မှာပဲ switch ထည့်မယ်ပြီးတော့မှ load ဆိုတာဒါမီဒီမီလုံးတွေနော်အဲ့ဒီကနေထွက်လာတဲ့ကောင်ကဘယ်ကိုသွားမလို့ natural wire ကိုပြန်သွားရမှာဖြစ်တယ်နော်ဒါကြောင့် Olympic လျက်စီးပတ်လမ်းတွင် live wire fuse လို့ပြောတဲ့ဒန်ခံကျိုး switch လို့ပြောတဲ့မီခလုတ်အသုံးပြုမဲ့ပစ္စည်းလို့ထို့နောက် natural wire စသဖြင့်အစဉ်အတိုင်းဆက်ရမယ်လို့ဆိုလိုတာဖြစ်ပါတယ်။နောက်ဒါတွေပြီးပြီဆိုရင်တော့ဒုတိယ circuit ဖြစ်တဲ့ power circuit နော်သူ့ကိုသွားမှာဖြစ်ပါတယ်။ power circuit ကိုသူကအိမ်မှာလိုအပ်တဲ့နေရာမှာ electrical power ကိုထုတ်ယူသုံးစွဲဖို့အတွက်နေရာနှံ့ကိုဆင်ထားတာဖြစ်လို့သူ့ကို remain circuit လို့လည်းခေါ်မှာဖြစ်ပါတယ်။ A remain circuit is an electrical system
in which distribution points are connected to the main supply in a continuous closed circuit. The power sockets in a house are connected by means of remain circuit. အဲ့တော့ဒီမှာရှိတဲ့ power ပတ်လန်းကတဲ့ line ခွဲများဖြန့်ဝေပေးတဲ့ line ခွဲပုံကနေပြီးတော့ပင်မာ line နဲ့ဆက်သွယ်ထားတဲ့ green bait balance လက်စစ်စနစ်တစ်ခုဖြစ်ပါတယ်အိမ်ဒီမှာရှိတဲ့လက်စစ် power ပလက်ပေါက်များကို power ပတ်လန်း the power circuit မှာဆက်သွယ်တက်ဆင်ထားတာဖြစ်ပါတယ် a remain circuit in a remain circuit the live natural and earth wire from the loop form a loop of cable going from the consumer unit to all the sockets intense and that back to the consumer unit အဲ့တော့ဒီမှာ consumer unit ဆိုတာကတော့ဒီ line ခွဲပုံကိုပဲပြောတာဖြစ်ပါတယ်เนาะအဲ့တော့ power ပတ်လန်းမှာတဲ့ consumer unit ကနေပြီးတော့ live ရယ် natural ရယ် earth ရယ်ဒီ wire 3မျိုးเนาะ wire 3မျိုးကပလက်ပေါက်အကုန်လုံးကိုသူက set ထားပြီးတော့အဲ့ဒီကောင်ကိုပဲ consumer unit ကိုပြန်ရောက်လာတဲ့ဝင်ပိတ်ပတ်လန်းလို့ပြောတာပါ remain circuit is for the use of radio computer television table lamps and other appliances that consume less power than heating appliances ဒီ remain circuit မှာဘာတွေပါမလို့ဆိုရင်အသုံးဒီเนาะ power အသုံးနေတဲ့ပစ္စည်းတွေဖြစ်တယ်နောက်တစ်ခါ portable သုံးရတဲ့ plug ပေါက်ထိုးသုံးရတဲ့ပစ္စည်းများဖြစ်တဲ့ radio တို့ computer တို့ TV တို့เนาะဇပွဲတွေမီးသီးတို့เนาะအစသဖြင့်ပေါ့เนาะဒါအကုန်ပါတာပေါ့ hair dryer တွေရောနောက်တစ်ခါဒီအာသွင်းကြိုးတက်တဲ့ plug box တွေရောဒါတွေအားလုံးကိုသူကပါတာဖြစ်ပါတယ်เนาะဒါကြောင့်မို့လို့ power ပတ်လန်းကိုအပူစွမ်းရင်ထုတ်ပြီးတော့ပစ္စည်းများထက် power သုံးစွဲမှုနေသော radio များ computer များရုပ်သံဖန်ဆက်များဇပွဲတွေမီလုံးများနဲ့အခြားသောပစ္စည်းများအတွက်အသုံးပြုသည်เนาะအဲ့ဒါပြီးတော့ this circuit supply electricity to all wall sockets in the house since current can flow to any particular socket by two ways thin wires can be used in the whole ring အဲ့တော့ဒီ circuit ထဲမှာ power ပတ်လန်းမှာပေါ့နော်အိမ်နေရာနေမှာတက်ဆင်ထားတဲ့ plug ပေါက်တွေကနေလျှက်စစ်တဲ့အားကိုဖြန့်ဝေပေးတယ်နော်ဒီပတ်လန်းမှာသုံးဆွဲတဲ့ power ကနည်းတဲ့အတွက်ကြောင့်သူ wire ကတိတ်တုတ်ကြီးတွေဆင်စရာမလိုဘူးနော်အဲ့တော့ thin cables တွေနော် thin wires တွေသုံးနိုင်တယ်လို့ပြောတာပါ beside both the live and natural wire runs a complete ring round the house and earth E-wire is also added for safety reason အဲ့တော့ဒီနေရာမှာပြောတာကဒီအိမ်ဒီမှာရှိတဲ့ဒီ live wire နဲ့ natural wire နှစ်ခုအပြင်ဒီ power circuit မှာအနေရကင်းမှုအတွက်သူကနောက်ထပ် wire တစ်ခုဖြစ်တဲ့ earth E-wire တတရားမြောက် wire ပါထည့်ဆင်းတယ်ဒါကြောင့်မို့လို့ power circuit မှာသုံးတဲ့ wire ကြိုးက 3 pin plex တွေလည်းဖြစ်တဲ့ねအဲ့တော့သုံးဆွဲတဲ့ wire တွေကလည်း wire 3 pin ပါတယ် natural ရဲ့ live ရဲ့ earth ရဲ့3 pin ပါတာတွေဖြစ်တဲ့ပြောတာပါ live နဲ့ natural wire များအပြင်လျှက်စစ်အနေရကင်းဝေးစေရန်အတွက် earth wire ကိုထည့်သွင်းထားသည်လို့ပြောတာပါနော်အဲ့ဒါပြီးတော့ the power needed to domestic appliance can be taken off any part of the ring each main ring circuit also use 30 ampere fuse အဲ့တော့ဒီမှာအိမ်ထဲမှာအသုံးပြုမဲ့ဒီပစ္စည်းတွေကိုကြိုက်တဲ့နေရာက plug ပေါက်တွေကနေသူ့ရဲ့ power ကိုဒါအိမ်သုံးပစ္စည်းတွေကိုထုတ်ယူသုံးစွဲနိုင်တယ်နော်အဲ့ဒါပြီးရင်တော့ဒီ main ring circuit မှာကတော့အသုံးပြုမဲ့ fuse ကတော့30 ampere တက်ဆင်တဲ့နယ်လို့ပြောတာပါအိမ်သုံးလျှက်စစ်များအတွက်လျှက်စစ်ပစ္စည်းများအတွက်လိုအပ်သော power ကိုပတ်လန်းဤကြိုက်ရနေရာမှာထုတ်ယူသုံးစွဲနိုင်သည် power ပတ်လန်းတိုင်းတွင်3 ampere တန်ခံကြိုးကိုအသုံးပြုသည်လို့ပြောတာဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့3 pin သုံးမယ်ဆိုတော့ဒီ3 pin plug ပေါက်နဲ့3 pin ဒီ plug နဲ့သူတို့ကိုအခုနည်းနည်းလေးသင်ဥစ္စာကပုံလေးတွေနဲ့ရှင်းပြထားတာရှိပါတယ်3 pin sockets and 3 pin plugs are used in ring main circuits as shown in figure ပုံနေပြထားတဲ့ကဲ့သို့3 pin plug ပေါက်နဲ့ပစ္စည်းများဆက်သွယ်ရာတွင်3 pin plug ကိုသုံးသည်အဲ့တော့ဒီပုံမှာကြည့်ရင်အောက်ဆုံးမှာဒီ consumer unit ဆိုတာရှိပါတယ်အဲ့တော့ consumer unit ကသူကဒီ distribution box ကလာတဲ့ live နဲ့ natural wire နှစ်ခုအပြင်သူကဘာကိုပါထည့်သွင်းထားတော့ဒီပုံမှာစိမ့်ဝါကြားဖြစ်တဲ့ earth wire ကိုပါထည့်သွင်းထားတာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီ plug box တစ်ခုစီကိုဒီ wire 3 pin ဟာ parallel နဲ့ဆက်ထားပြီးတော့အဲ့ဒီမှာ plug box မှာသူကအသုံးပြုဖို့အတွက် switch cloud တွေတက်ဆင်ထားတာကလည်းတွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်မှာဒီ3 pin မှာ2 pin ကတော့ဒီအဝါနဲ့ဒီပုံမှာ sorry အပြာနဲ့အညိုပေါ့သူက life နဲ့ natural ဖြစ်ပြီးတော့စိမ့်ဝါကြားကတော့
earth wire ဖြစ်ပါတယ်အဲ့တော့ဒါလေးကိုသင်တို့စာအုပ်က3 pin plug ဆိုပြီးတော့အခုပုံလေးနဲ့ပေါ်ပြထားတာဖြစ်ပါတယ်အဲ့ဒီမှာface လို့ပြောတာက live ပါနော်သူကို hot wire လို့လည်းခေါ်တာပေါ့နော်ဓာတ်လိုက်နိုင်တဲ့ကောင်အနေရကြီးတဲ့ကောင်နော်အဲ့ဒါပြီးတော့ natural wire အဲ့ဒါပြီးတော့စိမ့်ဝါကြားကတော့ earth wire ပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့နောက်ထပ် circuit တစ်ခုဖြစ်တဲ့အိမ်မှာသုံးတဲ့ပတ်လန်းတွေက heating circuit အပူစွမ်းအင်သုံးတဲ့ circuit အကြောင်းကိုရှင်းပြပါမယ် Heating circuit is for utilizations of appliances such as electric cookers, oven, hot plates, washing machines and dryers. Appliances connected in heating circuit use relatively large amount of power so that they have their own circuit. Each fuse used in such a circuit is rated at 30 ampere. ဒါပါပြောလဲဆိုရင်ဒီ heating circuit လို့ပြောတဲ့အပူစွမ်းအင်ကိုသုံးစွဲမဲ့ပတ်လန်းကနော်ဘယ်အတွက်လဲဆိုရင်ဒါလျှက်စစ်မီအိုးတို့နော်မီးဖို့နောက်တစ်ခါပြီးလို့ရှိရင်6ခန်းစက်တွေ dryer တွေပေါ့နော်အဲ့တော့ပြီးရင် washing machine လို့ပြောတဲ့ wash စက်အဲ့ဒီလိုသူက power ကို electrical power ကိုအသုံးများတဲ့ပစ္စည်းများကိုသုံးရန်အတွက်ဖြစ်တယ်လို့ပြောတာပါအပူပတ်လန်းတွင်အသုံးပြုမဲ့ပစ္စည်းတို့သည် power သုံးစွဲမှုများသောကြောင့်ပတ်လန်းကိုတီးခြားတက်ဆင်ရအဲ့တော့ဒီဟာကရှေ့မှာရှိတဲ့ဒီ lighting circuit တို့နော် power circuit တို့သူတို့ ਨੇ တီးခြားသူကိုတက်ဆင်ထားပြီးတော့နော်ဒီမှာဘယ်လောက်သုံးလို့30 ampere fuse ကိုသုံးမယ်လို့ပြောတာပါ Whatever the type of the circuit is used, care must be taken not to be overloaded, and the fuse of each circuit must be connected in the live L lead and must never be in the neutral N lead. A fuse connected in the neutral lead is pointless. It will in no way to protect the appliance used in the circuit. Whatever the type of the circuit uses. ဘယ်ပတ်လန်းကိုပဲတုံပေါ့နော်သူက overload လို့ပြောတယ်နော်ပတ်လန်းကခံနိုင်ရရှိတဲ့ဟာထက်ပိုမှုပြီးတော့ဝင်ဖို့သုံးဆွဲမှုမဖြစ်စေရန်သတိပြုရမည်ဖြစ်သည်နောက်တစ်ခါဒီ fuse တက်ရမှာလည်းပဲဒဏ်ခံကြိုးတက်ဆင်ရတွင်လည်း neutral N တွင်တက်ဆင် neutral N မှာတက်ရပဲနဲ့ live မှာသာတက်ရမယ်လို့ပြောတယ်live မှာတက်ပြီးတက်ရမှာနော်neutral မှာတက်တာကတော့ဒါအဓိပ္ပာယ်မရှိဘူးလို့ဆိုလိုတာဖြစ်ပါတယ်အဲ့ဒါပြီးတော့နံပါတ်4ဖြစ်တဲ့ဒီပတ်လန်းတွေမှာအသုံးများတဲ့ဒါ circuit breaker လို့ပြောတဲ့ပတ်လန်းကိုဖြတ်တောက်ပေးတဲ့ပစ္စည်းလေးတစ်ကြောင်းကိုပြောမှာဖြစ်ပါတယ်အဲ့တော့ number 4 circuit breaker from the customer unit or distribution box the wire branches into several parallel circuits for lights cooker immersion heater and main sockets each circuit passes through a fuse or a circuit breaker. A circuit breaker is an automatic switch which turns off when the current is rise above the specified value. It can be reset by turning the switch on or pressing a button. အဲ့တော့ဒါပါပြောရအောင်ဆိုဒါ circuit breaker လေးရဲ့ဓာတ်ပုံလေးပေါ့နော်သင်တို့စာအုပ်ကပေးတာ circuit breaker တော့တကယ်တမ်းကတော့ fuse ရဲ့နေရာမှာ fuse အစားသူကအသုံးပြုလို့ရတယ်ဒါပေမဲ့ fuse နဲ့ကွာတာကသူက auto switch ပေါ့နော်သူ fuse ကတော့ပြတ်သွားရင်ပြန်ပြီးတော့ fuse အသစ်ကိုထည့်ပေးရမယ်ဒီကောင်ကတော့အဲ့လိုမဟုတ်ဘူး overload ဖြစ်တာနဲ့ဒီပြိုင်နေတယ်ဒီကောင် box ဆိုပြီးတခါတည်းသူက switch off ဖြစ်သွားမှာ auto off လုပ်မှာအဲ့တော့ပြန်ပြီးတော့ဖွင့်ရင်တဲ့ခါကျရင်ဒါ fuse တို့ပြန်ဖြူတက်ဆရာမလို့ဒီခလုတ်လေးကိုအောက်ပြန်ချလိုက်မယ်တို့ဒီမို့နှိပ်လိုက်မယ်ဆိုလို့ရှိရင်သူကအလုပ်ပြန်ပြီးတော့လုံနေတာဖြစ်တယ်နော်ဒါကြောင့်မို့လို့ customer unit တို့မရီမို့ line ခွဲပုံမှာအလင်းမီးဖို့ရေဘူးချက်စသည်တို့နဲ့ power ပတ်လန်းများတို့ပြိုင်ဆက်ပတ်လန်းများစွာဖြင့်ဝါယာများစွာဖြန့်ထွက်သွားတယ်ပတ်လန်းတိုင်းမှာဒဏ်ခံကြိုးတို့ရီမဟုတ် circuit breaker တစ်ခုစီကိုဖြတ်သွားတယ်အဲ့တော့ဒဏ်ခံကြိုးမတက်ဘူးဆိုရင်တော့ circuit breaker ခုနောက်ပိုင်းတော့ circuit breaker တွေတက်တာများတယ်ဘာလို့ဆို तू က fuse တို့ဒါဖြုတ်လိုက်တက်လိုက်လှုပ်ရှားမလို့လို့เนาะအဲ့တော့ तू ကဒါကြောင့် circuit breaker ဟာပတ်လန်းတွင်သတ်မှတ်ထားသောလျှက်စီးကြောင်းပမာဏထက်ပိုလာပါကအလိုလျောက်ဖြတ်ပြီးသောခလုတ်ဖြစ်တယ်၎င်းခလုတ်ကိုဖွင့်လိုက်ခြင်း switch on တို့ remote ခလုတ်ကိုနှိပ်လိုက်ခြင်းဖြင့်လျှက်စီးကြောင်းကိုပတ်လန်းတွင်ပြန်လည်စီးစီနိုင်တယ်ဒါလေးပြောတာဖြစ်ပါတယ်အဲ့တော့သူပြီးရင်တော့နောက်တစ်ခုကဒါအန်နီရဲ့ကင်းမှုအတွက်တက်ဆင်ထားတဲ့အာသင်းကိုအကြောင်းကိုမြေစိုက်ကျိုးချတဲ့အကြောင်းကိုပြောမှာဖြစ်ပါတယ်အဲ့တော့ဒီအာသင်းကတော့ဘယ်မှာရှိမှာတော့ဆိုရင်အိမ်မှာရှိတဲ့ပတ်လန်း၃မျိုးတည်းကနော်ဒီ power circuit တို့ remain circuit ပေါ့နော်အဲ့ဒီဟောင်းရေနောက်တစ်ခုကတော့ heating circuit နော်အပူစွမ်းရင်သုံးတဲ့ပတ်လန်းတွေမှာအာသင်းတက်ဆင်ရမှာဖြစ်ပါတယ်Earthing of an electrical appliance is the most important safety precaution.
ဒီအိမ်နေမှာလျှက်စစ်ပစ္စည်းတွေကိုမြေစိုက်ကျိုးတက်ဆင်ခြင်းဟာအရေးကြီးဆုံးသောဒါအန္တရာယ်ကာကွယ်မှုဖြစ်တယ်လို့ပြောတာဖြစ်ပါတယ် An earthing system or grounding system connects specific parts of an electrical power system with the ground, typically the earth's conductive surface for safety and functional purpose. အဲ့တော့ဒါပါပြောတယ်လေအဲ့တော့ earthing system ဆိုတာမြေစိုက်ကျိုးတက်ဆင်တာပေါ့နော် grounding system ပါပဲဒါကြောင့်မြေစိုက်ကျိုးတက်ဆင်ခြင်းဒီလျှက်စစ်စွမ်းအားစနစ်တစ်ခုရဲ့အစိပ်ပိုင်းတစ်ခုစီကိုကဘာမြေကြီးရဲ့လျှက်ကူးမျက်နှာပြင်နဲ့ဆက်သွယ်ပေးခြင်းဖြစ်သည်လို့ပြောနော်အဲ့လိုဆက်သွယ်လိုက်လို့ရှိရင်ဒါအန္တရာယ်ကင်းသွားတယ်လို့ဆိုလို့ဒီနေရာမှာနည်းနည်းလေးသတိထားမှာကကဘာမြေကြီးရဲ့ဒီလျှက်ကူးမျက်နှာပြင်လို့ပြောတယ် conductive surface အဲ့ဒီကိုရောက်အောင်ဒီကောင်က earth ground ကချမှာဖြစ်တယ်နော်အပေါ်ယံမှာသမန်ငါရှန်ငါလေးမြေကြီးနဲ့ထိုံနေရတော့လုံးလို့မရဘူးနော်ဒါလေးကိုပြောတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ in any electrical appliance the earth wire is always connected to the metal case အဲ့တော့ဒီလျှက်စစ်ပစ္စည်းတွေအားလုံးမှာပေါ့နော်ဒီ earth wire ကိုဘယ်မှာဆက်သွယ်ထားမလို့ဆိုရင်သူတို့မှာပါတဲ့ဒီတတ္ထုကိုယ်တွေနဲ့ဆက်ပေးရမယ်လို့ပြောတာဖြစ်ပါတယ်နော်အဲ့တော့ဒီဟာလေးကဒီလျှက်စစ်မီးဘူးလေးတစ်ခုမှာသူက earth wire တက်ဆင်ထားတဲ့ဟာကိုပြောတာအဲ့တော့ပုံမှန်ကြည့်မယ်ဆိုရင်သူကဝါယာကျိုးနှစ်ချောင်းပေါ့နော်အဲ့တော့ brown light wire နဲ့ neutral wire blue ပုံမှန်ကြည့်ရင်အောက်ကနှစ်ချောင်းရှိအဲ့ဒါပြီးအပေါ်က earth wire သူကတော့စိမ်းဝါကြားနော်အဲ့တော့သူ့ကိုဒီမှာရှိတဲ့ neutral wire နဲ့ light wire ကတော့ဒီမိဖို့ထဲမှာရှိတဲ့ coin ပေါ့ heating element လို့ပြောတဲ့ coin ကိုသူကဆက်သွယ်ထားတယ်နော်ဒါပေမဲ့ဒီစိမ်းဝါကြားဖြစ်တဲ့ဒီ earth wire ကိုတော့ဒီမိဖို့ရဲ့တတ္ထုကိုယ်ထဲမှာအခုပုံနဲ့တက်ဆင်ထားတာတွေ့ရဖြစ်ပါတယ်အဲ့တော့အဲ့ဒီကလာတဲ့ဝါယိုး၃ချောင်းကအပေါ်မှာ3 pin plus ကိုသွားမယ်နော်3 pin plus ကလည်းပဲအဲ့တော့ဒီ plug box ကိုသွားတဲ့အခါမှာအဲ့ဒီဆိုတော့ဒီရှေ့မှာပြောခဲ့တဲ့ပုံပြခဲ့တဲ့ပုံတိုင်းပေါ့နော်အဲ့တော့ဒီကောင်ကအဲ့တော့ live wire က plug box မှာရှိတဲ့ live wire နဲ့ contact လုပ်မယ် neutral ကလည်း neutral နဲ့ contact လုပ်မယ်အဲ့တော့အပေါ်ကကောင်ကတော့ဒီ circuit မှာပါတဲ့မြေစိုက်ချိုးချထားတဲ့ကောင်ကိုသူကဒီ body နဲ့တစ်ခါလဲဆက်ပေးလိုက်မှာဖြစ်ပါတယ်เนาะဒါကြောင့်မို့လို့ figure shows the earth wire connected to the metal case of an electric ion if the insulation inside the ion breaks down or the live wire become loose the case of the ion would be live at high voltage and of the main supply အဲ့တော့ဒီပုံလေးမှာเนาะမိဘူးတစ်ခုရဲ့တတ္ထုကိုယ်တွေမှာ earth wire ကိုတက်ဆင်ထားတာကိုဖော်ပြထားတာဖြစ်ပါတယ်အဲ့ဒီမိဘူးထဲမှာရှိတဲ့ live wire ကဝါယာရိုးပေါက်ပြီးတော့လျက်ကပြက်ရင်လည်းဖြစ်စေပေါ့နော်ဝါယာရိုးပေါက်ဒါမှမဟုတ်ပြုတ်ထွက်ပြီးတော့အဲ့ဒီပေါက်နေတဲ့နေရာဒိုရီမို့ပြုတ်ထွက်တဲ့အစလေးကမိဘူးကိုယ်တွေနော်မိဘူးကိုယ်တွေကိုထိသွားမယ်ဆိုရင်တော့အဲ့ဒီမိဘူးရဲ့ကိုယ်တွေဟာသူကပလက်ပေါက်မှာရှိတဲ့ဘူအားအတိုင်းသူက high voltage ဖြစ်နေတယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒီမိဘူးကိုယ်တွေကိုကြိုက်မိတာကပလက်ပေါက်ထဲကိုကြိုက်မိတာနဲ့အတူတူပဲနော်အဲ့ဒါဆိုရင်သူကအနည်းကြီးတာဓာတ်လိုက်နေတာပေါ့နော် if the metal case were not earth အကယ်၍သာ metal case ကိုအခုလို earth wire ယူနဲ့ဆက်မထားဘူးဆိုရင် a person touches the appliance by an accident a dangerous high current would pass through the person and then into the earth however with proper earthing the current would pass directly into the earth through the earth wire which has much smaller resistance than human being thereby sparing the person who touch the appliance အဲ့ဒါဘာလို့ဆိုလိုတာလဲအဲ့တော့သူပြောတာကတတ္ထုကိုယ်တွေကိုမြေစိုက်ကျိုးတက်ဆင်ထားခြင်းမရှိရင်တော့လူသုံးတဲ့လူကမတော်တဆဒီတတ္ထုကိုယ်တွေကိုထိမိကြိုက်မိတယ်ဆိုရင်အဲ့တော့ high voltage ဖြစ်တဲ့ဒီဘောအားမြင့်တဲ့လျှက်စီးအောင်ကသူ့ခန္ဓာကိုယ်တွေကိုဖြတ်ပြီးတော့ဒါဖက်နဲ့တွေပါလေစီးမထားဘူးဆိုရင်တော့ပိုဆိုးတာပေါ့နော်မြေကြီးတွေကိုစီးသွားမယ်အဲ့ဒါဆိုရင် तू က high voltage ကတဲ့သူ့ခန္ဓာကိုယ်မှာဖြတ်စည်းခံရတဲ့အတွက် तू ဟာလျှက်စစ်ဓာတ်လိုက်တာပေါ့နော်အနေရရှိတယ်သိနိုင်တယ်ဒါပေမဲ့လည်းမြေစိုက်ကျိုးတက်ဆင်ထားမယ်ဆိုရင်တော့လျှက်စီးရန်က तू ကလူခန္ဓာကိုယ်ထက်ခုခံမှုနည်းတဲ့ဒီဝါယာယိုးကြီးอ่ะပေါ့နော်အဲ့ဒီကတဆင့် तू ကမြေကြီးကိုဓာတ်ရိုက်စီးသွားမယ်လူခန္ဓာကိုယ်တွေကိုလျှက်စီးအောင်များမစီးနိုင်တော့ဘူးပေါ့နော်ဒါကြောင့်မလို့အဲ့တော့အဲ့လိုလှုပ်ထားရင်ဒါထိမိကြိုင်မိသူကိုဓာတ်လိုက်ခြင်းကနေပြီးတော့ကာဝယ်ပြီးတော့သူ့ရဲ့အသက်အန္တရာယ်လွတ်ကင်းသွားတာပြောတာဖြစ်ပါတယ်နော်ပြီးရင်တော့ဒီပိုင်းနဲ့သက်ဆိုင်တဲ့review exercise များကိုရှင်းပြမှာဖြစ်ပါတယ် review exercise နံပါတ်1က why are the lamps connected in parallel in the lighting circuit အဲ့တော့ဒီလင်းအောင်ပေးတဲ့ပလန်းတွေမှာမီးလုံးတွေကိုစီးရီးမဆက်ဖက်နဲ့ parallel ဆက်တယ်လို့ပြောတယ်အဲ့ဒါဘာဖြစ်လို့လဲလို့မေးတာနော်အဲ့တော့အလင်းလျက်စီးပလန်းတွင်မီးများအားအဘဲ့ကြောင့်ပြိုင်ဆက်ဆက်ရပါသနည်းလို့မေးအဲ့
Rashi Male Bioge Bibi, no? A pedal Saturday so immediately long of point by Lodaga. Can a midi to Abido, Palma to the Machiu. They get to see the man set army so takes on me don't have paid than it. Can a midi point of Miaro, a gun paid one. No, the Jamu do a little set. No, since the bulbs are connected in parallel, the other bulbs not affected one bulb is switched on or off. This means that the light bulb continues to be on, no matter what is done the other bulbs. If the bulbs are connected in series, switching off one bulb would switch off all the others. Therefore, the lamps are connected in parallel in lighting circuits. The review exercise number 1 appear. And I've been not at the bobo. Review exercise number 2. Why are the fuses and switches placed on the live wire of the circuit? Dashi Male, Pyoge, no fuse switch the live wire ma taya melu Pyoge. No fuse switch the live wire ma matapene, natural wire ma tap me solution and Mikaluga Punuro ya. The me Piatanaga, Mikaluga, sorry, media, one midi mijama, Piatwalu, Pinion, legend, so in Ari Chima, the natural lima switch that had a crowdy bake me midi wood by young, hypo rich guy young, and near sheet about the lightning, not the Jamu Drugo, pay my way down the life wire matter. Life wire matter, life wire paid a be so in a life wire like a hypo rich guy, midi wood, yaula, Yamashito, and near Kenabo, no? The job, 2 year megonly ha, Dangan Juni Mikro Miao, a bed job, Pala e life wire in testing our the knee. Because the live wire is the dangerous wire hyperreach, fuses and switches must be connected in live LED and must never be in a neutral and LED. The live wire and the shilu arimawe diamelu solura pibare. No, number 2 mention the appropriate wiring circuits for the following electrical appliance. Now, output Java, yes, it is thinly or the circuit wiring circuit digu shimbia bibalu pure. But ma takugaro namatica babs and pure semblance da midi mijoni naturugu pesake mateam label. Now namanicaro electric ion, yes, mibu, no be mateam, being water pan motor, being electric stove. The haria shima shimbia get it, the circuit domu, no I domurema, tinto arima, tessia. Circuit domurema. That window are just saying, Surajaro. But my own lighting circuit, no? Nematicaro, pay about it, don't know. Bob and pure essence of tetraga lighting circuit bar. Now, Bilushi, electric ion, or dagaro, power circuit, no? The remote heating circuit, do a puto bill. No, Mialo Apino, anima dona, or plateau dono, do a power circuit hema, machine, a power circuit hema, youngida, not to do a puto bill. You are hitting sucking a pivar. Number 2 water pam and water pam nigaro, daga remain sucking or a power sakima, that's sent to Bura pibare. Arabi electric stove garo de jare, pema don the heating sakima, don't say ama, pibar. The review the BBs on a divine at the sign, Kiwa slope or a diga zagalonidi, then you are better as shivare. Throughout the circuit, don't you the lighting circuit, remain circuit, heating circuit, Arabi, I know my thing, jagged two asa, a don't circuit breaker, being a thing to pure message you char. Being the main ani la reco, no aricoma, main switch cani, la bido, lighting circuit to remain circuit to heating circuit to go, where will be the distribution box, daddy, pipa, Radini. Thing as a ligo, the long never Janna Tawa Ome, Alume Chama Chana Javasi.